ဒီလမ်းမဲခွေးလေးကကားတိုင်မှုမှာပိတ်မိနေတဲ့အမျိုးသမီးအသက်ကိုကယ်ခဲ့တယ်။ဒီလမ်းမဲခွေးလေးကကားတိုင်မှုဖြစ်ပြီးတော့တပင်းနေကြားရဲကားညက်သွားပြီးတေကန်နီးဖြစ်နေတဲ့အမျိုးသမီးရဲ့အသက်ကိုကယ်ခဲ့ပါရတယ်။အဲ့ဒီအမျိုးသမီးရဲ့ကားကလမ်းမဲကတပင်းနေကြားရဲညက်ပြီးဘယ်သူမှမမြင်နိုင်ဖြစ်နေတဲ့အချိန်မှာဒီလမ်းမဲခွေးလေးကသူ့မကိုပေးတရားကျော်ဝေးတဲ့နေရာထိဆွဲသွားခဲ့ပြီးအကူအညီတောင်းပေးခဲ့တာပဲဖြစ်ပါရတယ်။အဲ့ဒီအမျိုးသမီးကဘလို့ဖြစ်ပြီးဒီလိုကားတိုင်မှုဖြစ်ခဲ့တာလဲ။ဘယ်သူမှတော့သူ့မကိုမမြင်တဲ့အချိန်မှာခွေးလေးကဘယ်ကနေဘလို့ရောက်လာခဲ့တာလဲ။သူတို့နှစ်ယောက်ဘာများဆက်ဖြစ်ခဲ့ကြလဲဗီဒီယိုလေးထဲမှာအတူတူဆက်ကြည့်လိုက်ကြရအောင်ပါပရိသတ်ကြီးတို့ရေဒီဖြစ်ရပ်ကတော့ဂျော်ဂျီယာပြည်နယ်ပါဗိုဆိုတဲ့မြို့လေးမှာဖြစ်ခဲ့တာပဲဖြစ်ပါတယ်ရှန်နွန်လော်ရီရိုဆိုတဲ့အမျိုးသမီးကဒီမှာနေခဲ့တာကြားပါပြီသူမကသူမရဲ့ယောက်ျားနဲ့အတူနေထိုင်တာပဲဖြစ်ပါတယ်ဒီလိုနဲ့ဇန်နဝါရီ26ရက်နေ့မှာတော့ရှန်နွန်တယောက်သူမရဲ့ဘဝကိုအကြီးကြီးပြောင်းလဲသွားစေတဲ့ဖြစ်ရပ်တစ်ခုနဲ့ကြုံခဲ့ရပါတော့တယ်အဲ့ဒီနေ့တုန်းကသူမဟာသူမရဲ့ယောက်ျားနဲ့ကတော့ကဆဖြစ်ခဲ့ကြပါရီအချိန်တွေကဖြည်းဖြည်းချင်းထင်ထားတာထက်ပိုဆိုးသွားခဲ့ပြီးတော့ရှန်နွန်လည်းတယောက်တည်းနေကျင်နေဆိုပြီးအိမ်ထဲကနေထွက်သွားခဲ့ပါရီသူမကစိတ်ပြေလက်ပြောင်းညဘက်ကြီးကားရှောင်မောင်းမယ်ဆိုပြီးတော့သူမရဲ့ကားစီကိုသွားခဲ့ပါရီသူမရဲ့ကားမောင်းလာတဲ့တက်တန်းကလည်းတော်တော်ကြာပြီးဆိုပေမဲ့လက်ရှိစိတ်ထဲမှာဒေါသထွက်နေခဲ့တာကြောင့်ခပတ်ပတ်တာမျိုးကိုလည်းမလုပ်ခဲ့ဘဲမောင်းထွက်ခဲ့ပါရီသူမကဒေါသစိတ်နဲ့ကားကိုရှိန်နေပို့ပို့တင်ပြီးမောင်းခဲ့ပါရီဂျော်ဂျီယာပြည်နယ်ရဲ့နေရာတော်တော်များများမှာတပင်းနေအများကြီးရှိပြီးတချို့နေရာတွေမှာဆိုရင်တက်တော်အသေးလေးတောင်ရှိပါတယ်ဒီလိုသိမင်းနေများတာကကောင်းတဲ့အချက်ဆိုပေမဲ့ဒီခါလေးမှာတော့ခီးသွားတွေဓမ္မမဟုတ်ကားမောင်းသူတွေအတွက်ပြဿနာလည်းဖြစ်နိုင်ပါသေးတယ်ဒါရင်မကသေးပဲဂျော်ဂျီယာပြည်နယ်ကလမ်းမတွေကအကောက်အွေတွေများသလိုလေတိုက်နှုံးကလည်းကျန်းမာသေးတယ်အထူးသဖြင့်နက်စကာလမ်းမလိုမျိုးနာမည်ကြီးလမ်းတွေပေါ်မှာမတိရတဲ့သူတွေအနေနဲ့ကားမောင်းမယ်ဆိုရင်တော်တော်လေးကိုတတိကြီးကြီးထားဖို့လိုအပ်ပါတယ်ရှန်နွန်လည်းဒေါသနဲ့မောင်းလာတာဖြစ်တာကြောင့်အဲ့ဒီလမ်းမပေါ်သူမရောက်နေမှန်းတော့တတိမထားမိခဲ့ပါဘူးရှန်နွန်လည်းအဲ့ဒီလေတိုက်ကျန်းတဲ့လမ်းပေါ်မှာကားကိုထိမ်းမောင်းခဲ့ပေမဲ့စိတ်နဲ့ကိုယ်နဲ့တိတ်မကန့်နေခဲ့ပါဘူးပရမကွေးတစ်ခုမှာသူမအနေနဲ့ကွေးလိုက်နိုင်ခဲ့ပေမဲ့နောက်တစ်ခုရောက်တဲ့အချိန်မှာတော့ပြဿနာတက်ခဲ့ပါတယ်။ဒုတိယကွေးကိုရောက်တဲ့အချိန်မှာတော့သူမရဲ့ကားကဘိန်းချော်သွားခဲ့ပြီးဂျွန်းတို့မောက်ခုံဖြစ်သွားခဲ့ပါတော့တယ်။ရှန်တော်လည်းသူမရဲ့နေရာကနေလွင့်ထွက်သွားခဲ့ပြီးတော့ကားနောက်ခုံပေါ်ရောက်သွားခဲ့ပါတယ်။သူမရဲ့ကောင်းနဲ့ကားမန်နဲ့အချိန်ပြင်းပြင်းတိုက်မိခဲ့တာကြောင့်သူမလည်းတတိလစ်သွားခဲ့ပါတယ်ဒီလိုနဲ့အချိန်တစ်ခုအကြာမှာတော့သူမတတိပြန်နေလာခဲ့ပါတယ်ဒါပေမဲ့သူမရဲ့မျက်စိထဲမှာအရာအလုံးကချာချာလည်နေခဲ့ပြီးတော့သူမဘလို့အချိန်နေရောက်နေလဲဆိုတာကိုတော့မသိနိုင်ဖြစ်ခဲ့ရပါတယ်သူမရဲ့ခြေတော်နှစ်ချောင်းကကားနောက်ခုံမှာရှိနေပြီးတော့သူမရဲ့ကိုယ်ကတတောက်တတာမရှိတဲ့ပုံကြီးဖြစ်နေပြီးပိတ်မိနေခဲ့တာကိုသူမခံစားမိခဲ့ပါတယ်သူမရဲ့ကားကလည်းလမ်းမေးကတပင်းနေကြားထဲဝင်သွားခဲ့တာကြောင့်လမ်းပေါ်မှာကားမောင်းနေသူတွေကလည်းသူမရဲ့ကားကိုမမြင်နိုင်ခဲ့ကြပါဘူးလမ်းလျှောက်နေတဲ့သူတွေလာမှပဲသူမကိုမြင်နိုင်မှာဖြစ်ပါတယ်ကားတွေကတော့အချိန်နဲ့ဖြစ်ဖြစ်သွားကြတာဖြစ်တာကြောင့်ဘသူမှတပင်းနေကြားထဲမှာညံ့နေတဲ့သူမကိုသတိထားမိကြမှာမဟုတ်ပါဘူးသူမကိုကယ်ဖို့အတွက်ဘသူမှမလာလာဘူးဆိုတာကိုသိနေတာကြောင့်ရှန်နော်တယောက်တဖြည်းဖြည်းနဲ့တုံ့လှုပ်လာခဲ့ပါတယ်သူမကသူမယောက်ျားနဲ့ရန်ဖြစ်ခဲ့တာကိုပြန်တွေးရင်းဒီလိုမျိုးအချိန်ပြင်းပြင်းကားမောင်းခဲ့မိတဲ့အတွက်လည်းနောင်တရလာခဲ့ပါတယ်သူမရဲ့ခန္ဓာကိုယ်ကလည်းအားနေတာကြောင့်ရှိသမျှလက်ကျန်အားကိုသုံးပြီးအော်ဟစ်အကူအညီတောင်းခံခဲ့ပါတယ်ရှန်နော်တယောက်လက်လျှော့လိုက်ခံနေအချိန်မှာပဲရှောက်သွားနေတဲ့ခွေးလေးတစ်ကောင်ကသူမနားကိုချင်းကပ်လာခဲ့ပါတော့တယ်သူတို့တယောက်ဘာဆက်ဖြစ်ခဲ့လဲဆိုတာကိုမပြောပြသေးခင်ပရိသတ်ကြီးတို့အနေနဲ့ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Top Angle ကို Like and Follow လုပ်ပေးခဲ့ကြဖို့တောင်းဆိုလိုပါတယ်ရှန်နော်တယောက်သူမကိုဘယ်သူမှလာမကယ်လာဘူးဆိုပြီးစိတ်ပြတ်အားငယ်နေခဲ့ချိန်မှာခွေးလေးတစ်ကောင်ကသူမရဲ့အနာကိုရောက်လာခဲ့ပြီးသူမရဲ့ဘဝကိုကယ်တင်ပေးခဲ့ပါတယ်။ဒီကြောင့်ကိုပြန်ပြောပြခဲ့တဲ့အချိန်တုန်းကရှန်နော်ကသူမအနေနဲ့အဲ့ဒီမှာပိတ်မိနေတော့တိတ်နောက်မကျသွားခင်ဘယ်သူကမှသူမကိုရှာမတွေ့တော့ဘူးလို့ထင်ခဲ့မိပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲဒီခွေးလေးကသူ့ဘာသူရှောက်သွားနေတာလားဒါမှမဟုတ်သူ့သခင်စီပြန်နေတာလားတော့မသိပေမဲ့ကျမစီကိုလာခဲ့တယ်လို့ဆိုပါတယ်။သူကကျမအကူအညီရဖို့အတွက်ပေဒီယာကျော်လောက်အထိဆွဲထုတ်သွားပေးခဲ့တဲ့အတွက်ဘုရားသခင်ကိုတကယ်ကျေးဇူးတင်မိပါတယ်ဆိုပြီးပြောပြခဲ့မှုပါတယ်ခွေးလေးရဲ့ဒီလိုစင်နာတနာတက်တဲ့အပြုတ်မှုကြောင့်ဒီအမျိုးသမီးဟာအသက်ဘေးကလွတ်မြောက်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီခွေးလေးကသူမကိုတပင်းတွေမြက်ခင်းတွေပေါ်ကဖျက်ပြီးတော့ကာလမရဲ့ဘေးဘက်ကိုရောက်တဲ့အထိမိုင်းတရားကျော်ခီးကိုဆွဲသွားပေးခဲ့တာပဲဖြစ်ပါတယ်။ကာလမကြီးရဲ့ဘေးဘက်ကတော့ရှန်နွန်အတွက်အကူအညီရနိုင်ချေပိုများတဲ့နေရာပဲဖြစ်ပါတယ်။ဘာလဲဆိုတော့လမ်းပေါ်မှာဖျက်သွားတဲ့ကားတွေကသူမကိုတွေ့သွားနိုင်ချေပိုများလိုပါပဲ။ဒါပေမဲ့ခွေးလေးကတော့သူမကိုဒီအထိဆွဲခေါ်လာဖို့ကြိုးစားခဲ့တယ်လို့ပဲ။သူမအနေနဲ့လည်းမြေပေါ်မှာနှဲနေတာတွေမှာကအကူအညီရဖို့အတွက်တခြားလုံနိုင်တဲ့အရာတွေကိုကြိုးစားလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ရှန်နွန်ကမြေမြေမော်ကနေထားဖို့ကြိုးစားခဲ့ပါတယ်အစမှာတော့သူမကရုန်းကန်ခဲ့ရပေမဲ့ခွေးကလေးကသူမအပေါ်မှာလက်မလျှော့ခဲ့ပါဘူးခွေးလေးကသူမရဲ့နားကိုကတ်သွားခဲ့ပြီးတော့ရှေ့ကိုလှဲချပေးလိုက်ရင်ရှန်နွန်ကိုသူ့ရဲ့လက်ဘင်းကိုဖတ်ခိုင်းထားခဲ့ပါတယ်ရှန်နွန်ကလည်းခွေးလေးရဲ့လက်ဘင်းကိုဖတ်ပြီးတော့နှစ်ယောက်လုံးအားကုန်သုံးပြီးရုန်းထားလိုက်ချိန်မှာတော့သူမမတက်ရက်သွားနိုင်ခဲ့ပါတယ်သူမဟာခွေးကလေးကိုအားပြုတ်ပြီးတော့မတက်ရက်ရင်အကူညီလာမဲ့အချိန်ကိုစောင့်နေခဲ့ပါတယ်ဒီလိုနဲ့ကားစီးကအမောင်တဲကနေပြီးတော့ပေါ်လာတဲ့အချိန်မှာတော့သူမကဘာကားလဲဆိုတာကိုတေချာမမြင်နိုင်ခဲ့ပါဘူး
ဒါပေမဲ့အဲ့ဒီကားကခွေးကလေးနဲ့သူမရဲ့နားကိုကတ်လာခဲ့တဲ့အချိန်မှာတော့သူမကကားပရင်းဘောက်ကိုမြင်ရင်ရက်ပြီးမြေရည်နဲ့အကူကြီးတောင်းခံခဲ့ပါတယ်။သူမကကျမကားတိုက်မှုဖြစ်သွားခဲ့လို့ပါ။ကျေးဇူးပြုပြီးကျမရဲ့အမျိုးသားကိုဖုန်းဆက်ပေးပါလားဆိုပြီးပြောရင်တတိပြန်လစ်သွားခဲ့ပါတော့တယ်။သူမတတိလစ်နေတဲ့အချိန်မှာကားဘောက်ကလူကသူမကိုကားရဲ့တည်ထိုင်ရင်သူမအတွက်အကူကြီးရအောင်ဖုန်းနဲ့ဆက်ပေးခဲ့ပါတယ်။နောက်တစ်ချိန်သူမပြန်တတိရလာခဲ့တဲ့အခါမှာတော့သူမကဆေးရုံကလေးပေါ်ရောက်နေပြီပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဆရာဝန်ရောက်လာခဲ့ပြီးသူမကိုဘာဖြစ်ခဲ့တာလဲဆိုပြီးမေးမြန်းခဲ့ပါတယ်။သူမရဲ့အာရုံတွေကဝေဝါးနေပေမဲ့ဆရာဝန်ရဲ့မေးခွန်းကိုတော့ပြန်ဖြေနိုင်ခဲ့ပါတယ်။ဆရာဝန်ကသူမရဲ့ခေါင်းထဲမှာအုံနောက်သွေးယိုစီးမှုဖြစ်နေတယ်လို့ပြောခဲ့ပါတယ်။ဆရာဝန်နဲ့သူနာပြူတွေကလည်းအုံနောက်ခွဲဆေးမှုလုံးတင်မလုံးတင်ကိုတော်တော်လေးစဉ်းစားခဲ့ရပါတယ်။ဘာလို့လဲဆိုတော့အဲ့ဒီအရာကမလွယ်ကူတာကြောင့်ရင်သူတို့အနေနဲ့သူတို့ရဲ့လူနာဘေးကင်းဖို့ရဲ့ကိုဦးစားပေးချင်တာရဲ့အကြောင်းပဲဖြစ်ပါတယ်။ဒီလိုနဲ့ဆောင်ဆိုင်နေတို့မှာရှန်တော်တောင်သူမရဲ့အဖြစ်ပြက်နဲ့သူမကိုလာခဲ့တဲ့ခွေးလေးအကြောင်းကိုတွေးမိနေခဲ့ပါတယ်။နောက်ထပ်နိုင်ရင်နေငယ်ကြောင့်တော့ဆရာဝန်ကရှန်တော်စီကိုပြန်လာခဲ့ပြီးသူမအနေနဲ့ကံကောင်းထောင်းမစွာနဲ့အုံနောက်သွေးယိုစီးတာကမပြင်းထန်တာကြောင့်ခွဲဆေးဖို့မလိုကြောင်းပြောပြခဲ့ပါတယ်။ဒီလိုနဲ့ရှန်တော်လည်းဆေးရုံကဆင်းခဲ့ပြီးတော့သူမအိမ်ကိုပြန်လာခဲ့ပါတယ်။အစမှာတော့သူမကခွေးလေးမှာတခင်ရှိတယ်လို့ထင်ခဲ့ပေမဲ့တကယ်တော့အဲ့ဒီခွေးလေးကလမ်းမေးခွေးလေးတကောင်ဖြစ်နေခဲ့ပါတယ်။ရှန်တို့လည်းတဖြည်းဖြည်းနေပြန်ကောင်းလာပြီးတော့အဲဒီခွေးလေးကလည်းလူတွေချားမှနာမည်ကြီးလာခဲ့ပြီးမွေးစားခြင်းမှခံခဲ့ရပါတယ်။ပိုင်ရှင်တဲ့ကခွေးလေးကိုသူ့ရဲ့သွေးကောင်းဆန်တဲ့လောက်ရကြောင်ဟီးရိုးလို့နာမည်ပေးခဲ့ပါတယ်။အဲ့ဒီခွေးလေးကို Heidi Drody ဆိုတဲ့အမျိုးသမီးကမွေးစားခဲ့တာဖြစ်ပြီးသူမကခွေးလေးတွေကိုရှာဖွေရင်းနဲ့ကင်ဆယ်ရေးအတွက်လေ့ကျင့်ပေးနေသူတစ်ယောက်ဖြစ်တယ်လို့ဆိုပါတယ်။သူမကခွေးလေးကိုစတင်လေ့ကျင့်ပေးခဲ့ပေမဲ့ဟီးရိုးလေးကဘာမှတကူတကလေ့ကျင့်ပေးစရာတော့မလိုပဲဒီလိုရှာဖွေကယ်ဆယ်မှုတွေကိုလုံနိုင်စွမ်းရှိတဲ့ခွေးကလေးဖြစ်နေခဲ့ပါတယ်။ရှန်တို့တောင်သူကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်နဲ့ခွေးကလေးဟီးရိုးကသူ့ကိုကယ်ဆယ်ခဲ့တဲ့အကြောင်းကိုပြောပြခဲ့တဲ့ဗီဒီယိုကလည်းသိမကြခင်မှာအင်တာနက်ပေါ်ကိုရောက်ရှိလာခဲ့ပါတော့တယ်။အဲ့ဒီဗီဒီယိုကိုလူထောင်ပေါင်းများစွာကကြည့်ရှုခဲ့ကြပြီးနာမည်ကြီးသွားခဲ့ပါတယ်။ဗီဒီယိုရဲ့အဆုံးပိုင်းမှာတော့ရှန်တို့ကအပျော်လွန်ပြီးကြားတဲ့မျက်ရည်တွေနဲ့သူမကိုကယ်တင်ခဲ့တဲ့ခွေးကလေးကိုကျေးဇူးတင်ကြောင်းတွေပြောပြသွားခဲ့ပါတယ်။ပိတ်သက်ကြီးတို့အနေနဲ့ရောခွေးကလေးတွေနဲ့ပတ်သက်ပြီးဒီလိုအမှတ်တရမျိုးကြုံမှုတာဓမ္မမဟုတ်ကြားမှုတာမျိုးရှိကြပါသလားခင်ဗျာဖေချက်ကြီးတို့ရဲ့အတွေ့အကြုံလေးတွေကိုခမမှာဝင်ပြောပေးခဲ့ကြဖို့ဖိတ်ခေါ်လိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ